ခုခိုင်မြို့နယ်မှာဇလဲနှစ်အရွယ်အင်အကူအမျိုးသမီးတူ3လကျော်ကြာအာဓမပြုကျင့်ခံရတဲ့တရင်ကိုတင်ဆက်သွားမှာဖြစ်ပါတယ်။တအံပြည်နယ်တမငါစစ်ဒေသခုခိုင်မြို့နယ်မှာအသက်မပြည့်သေးတဲ့အင်အကူအမျိုးသမီးတူ3လကျော်ကြာအလုရှင်ရဲ့အာဓမပြုကျင့်ခြင်းကိုခံခဲ့ရပါတယ်။ခုခိုင်မြို့နယ်ရှိကျေးရွာတွေမှာနေထိုင်တဲ့မတ်ဖြူအမီလွဲ့အသက်ဇလဲနှစ်ဟာခုခိုင်မြို့နယ်လွယ်စံစစ်ပြွာမှာတရုတ်လူမျိုးဥလော်တာဖူအသက်42နှစ်ရဲ့နေအိမ်မှာခလေးထဲအနေနဲ့2022ခုနှစ်အောက်တိုဘာလမှာတွားရောက်အလုပ်လုပ်ခဲ့ပါတယ်။ဥလော်တာဖူရဲ့ဇနီးဟာလောက်ကန်မျိုးမှာတွားရောက်အလုပ်လုပ်နေပြီးမတ်ဖြူအမီလွဲ့ပြပြချက်အရာဥလော်တာဖူဟာသူ့ကို2022ခုနှစ်စက်တင်ဘာလကစပြီးအချိန်ပေါင်းများစွာအာဓမပြုကျင့်ခဲ့တယ်လို့ဆိုပါတယ်။အဲ့ဒီအလုပ်ရှင်တရုတ်အမျိုးသားမှာဘဒုကောမမပြောဖို့ပြောလင်နင်သာအရက်ကွဲမယ်ပစံဆက်သိမ့်ပေးမယ်လို့လဲထိုအမျိုးသမီးငယ်ကိုချိန်ချောက်ခဲ့ပါသေးတယ်မဖြူအမီလွဲဟာတအောင်လိုမျိုးဖြစ်ပြီးမိခင်နဲ့အဖွာသာနေထိုင်ပြီးဖခင်မှာကွယ်လွန်သွားပြီဖြစ်တယ်ဖခင်မရှိတော့တဲ့အပြင်မိခင်မှာလည်းညံ့ရီမမီသူဖြစ်တယ်ဒါကြောင့်အာရမပြုကျင့်ခဲ့သူဦးလော်တာဖူကိုဖျက်ဆော် app channel ဝေးကိုင်မြို့နယ်အုပ်ချုပ်ရေးအဖွဲ့မှဇန်နဝါရီလ၄ရက်နေ့မှာတွားရောက်ဖန်စီထိန်းသိမ်းထားပြီးပလောင်ပြည်နယ်လွတ်မြောက်ရေးတပ်ဦးဖျက်ဆော် app channel ရဲ့တရားဥပဒေနဲ့အညီအရေးယူဆောင်ရွက်သွားမှာဖြစ်တယ်